အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာဗိုတာယာရဲဘော်တုံးချင်းရဲ့တညတန်တရားဆိုတဲ့ဝတ္ထုတို့လေးကိုဖတ်ပြခွင့်ပြုပါရှင်။အိမ်မပြောနိုင်ကြသောလူများဖို့တညတာကာလကိုကုံလွန်နိုင်ခဲ့လာသည်ဟု၍စိတ်ဤလှည်စားချက်အရအထင်ရောက်ရှိလာကစိတ်နှင့်ကိုပင်ပန်းခြင်းတို့ကိုဖြစ်စေခဲ့၏။ထိုနည်းတူစွာတညတာသို့မဟုတ်၁၂နာရီကာလအဖို့တညတာဤဒုက္ခအနေရကိုရင်ဆိုင်ရနေသူများအနေဖြင့်တညကိုတလထင်စေခဲ့သလိုတနာဤပြီးတနာဤရောက်ရှိရန်အရေးမှလဲရောက်ခဲလာသည်ဟု၍ထိုညကာလကိုမုံဒီယွန်ရှာစေခဲ့၏။ဇာယီသူအနေဖြင့်ထိုတညတာအနေရကိစ္စများကိုစစ်သားဘဝမုတ်ဆိုးဘဝတို့၌မလွဲမရှောင်သာရင်ဆိုင်ကြုံတွေ့ခဲ့ရပြီသည်မုတ်ဆိုးဘဝတလျှောက်၌ဇာယီသူအနေဖြင့်အနိုင်ဘက်ထိုးစစ်ဘက်ကအောင်ပွဲရယူခဲ့သလိုခံစစ်ဘက်မှအရှုံးဘက်ကလည်းနေရသည့်အကျိန်များစွာရှိခဲ့ပြီသည်မုတ်ဆိုးအကြောင်းကိုနားမလည်သူများအနေဖြင့်သားကောင်းကြီးငယ်တို့ကိုတနသမားမုတ်ဆိုးကအပွဲပွဲတိုင်းတွင်အနိုင်ဘက်ကကြီးနေရသည်သားကောင်းကြီးငယ်တို့အားခေါင်းမထောင်နိုင်အောင်မုတ်ဆိုးကအထက်စီးမှအရေးသာနိုင်နေနေကြသည်ဟု၍တသမထဲအထင်ရှိကြပေ၏တကယ်တကယ်အရေးခင်းများ၌တောကိုဆိုးရသောသားငောင်ကြီးငယ်တို့နှင့်စွန်စားခြင်းပြစ်ခတ်ခြင်းတတိကိုရင်းသောစိတ်တို့ဖြင့်တောရင်းသို့ရောက်ရှိခဲ့သည့်မုတ်ဆိုးတို့၏အကင်းပါနှက်မှုကြိုတင်တွက်ချက်နိုင်မှုလင်မြန်ဖြက်လက်မှုဇွဲတတိဝရိယပိုကဲမှုတို့၏ရှင်ပြိုင်ပွဲအဆုံးဖြတ်ပွဲသာလျှင်အပြေထွက်စေသည်။ဇာယီသူ၏တောရင်အတွေ့အကြုံတို့မှရရှိခဲ့သည့်လက်တွေ့သင်ခန်းစာများအနက်ဒါငောင်ကြီးငယ်တို့သည်ဒေါတောင်ခီလမ်းမန်းမြေမျက်နှာပြင်အနေထားကျွမ်းကျင်မှုတို့၌မနုဿလူစွာလူသားမုတ်ဆိုးရီထက်တာလွန်ကြောင်းကိုမူပွင်လင်းရိုးသားစွာဝန်ခံရပေမည်။လူသားမုတ်ဆိုးတွေကသားကောင်းကြီးငယ်တို့ထက်သာလွန်ချက်မှစဉ်စားတွေးခေါ်သည့်ဉာဏ်တစ်ခုသာလျှင်ဖြစ်ပါသည်ကျွန်တော်အဖို့တညတာအန္တရာယ်ကိုတလကြာမြင့်စေခဲ့သည်ဟု၍အထင်ရှိခဲ့သည့်ဖြစ်ရတစ်ခုကိုအလင်းသင်၍ရေးသားဖော်ပြခြင်းဖြင့်စာဖတ်ပရိသတ်များအားထိုစဉ်ကကိုရိကြုံခဲ့ရသည့်စိတ်နှလုံးတုံ့လောက်စင်ရဲ့ပင်မမှုဒဏ်ကိုထတ်တူထတ်မြရင်တဖိုးဖိုးနှင့်ခံစားကြရပေလိမ့်မည်တောတပြင်လုံးမှာအုံမိုင်းယူဝေနေတော့သည်မျောကြည့်လိုက်တိုင်းနှင်းတူကကာဆိုင်နေသလိုတိရိတ်ဝါရိတ်တွေအောက်ဝဲနေပြောက်နှင့်ဝေးခဲ့လေပြီတောရိတ်တောင်ရိတ်များအောက်ဝဲအေးဓာတ်ကမင်းမူလျက်ကျွန်တော်တို့မုတ်ဆိုးတစုကိုခိုက်ခိုက်တုံးမြချမ်းနေစေခဲ့သည်ကြပ်ပိုင်သောပြက်ကွင်းနှင့်အခြားမုတ်ဆိုးဝိထုတို့များအကယ်၍သာသားကောင်းကြီးကိုပြစ်ခတ်မှုအာယုံနှင့်ဆုံးဖြတ်ချက်မရှိစတဲ့ကျွန်တော်တို့လူစုအနေဖြင့်ဤလေကားပေါင်းမြောင်းနှင့်ကြတိထပြောင်းများသို့ရောက်ရှိခဲ့ပါမူအေးဒက်ပြင်းပြမှုကြောင့်မိဘိုလ်ဘေးမှမထာရန်ကွေးကာနေမိမည်ဖြစ်သည်သို့သောကျွန်တော်တို့မုတ်ဆိုးဝါသနာကြောင့်သာအချမ်းအေးနှင့်ပင်မမှုဒံကိုအလူးလဲခံရင်းတနတ်တပြင်းပြင်းခြေလန်းသွက်သွက်နှင့်တရောဝင်တရောထွက်ခြိတက်နေရပေ၏။ဖော်ပြပါမြောင်းနှမြောင်းကပြင်းမနာအောင်နဲနမိတ်ဘကိုးရိုးမှဂျောကြီး၏အရှိဘက်ချမ်းကိုမေးတင်နေသောနာမည်ကြီးတစ်တော်ကြီးများပင်ဖြစ်၏။ကျွန်တော်နှင့်ဥဘိုဟန်တို့ဥဆောင်ကတကြက်ကြီးတန်းထွန်တကြက်မောင်းပုတကြက်မောင်းနုမောင်းတင်ရဲဘော်ကြောလိုင်းထမင်းကျက်ဥနုတို့လူစုသည်ငလိုက်ချောင်းဤအရှိဘက်ကန်းကြီးတွင်ရွာပြုတ်လုထားသည့်ဥဖိုးဟန်ဤဆရာသမားမုတ်ဆိုးကြီးဥလာကျော်ဤဇာတိချက်မြုပ်ဒေသဖြစ်သည့်မိုးဆွေရွာတွင်စခန်းချကပေါ်ပြပါလေကားတော်ကြတိထမြောင်းဒေသသို့ဗျောင်းနှင့်စင်များကိုပြစ်ခတ်ရန်ခြိတက်ခဲ့ခြင်းဖြစ်ပါသည်ထိုနေ့ဖို့ကျွန်တော်ဥဘိုဟံတကြက်ကြီးတန်းထွန်တကြက်မောင်နှုနှင့်လမ်းပြရွာသားနှစ်ဦးစီအပါအဝင်မုတ်ဆိုးနှစ်ဖွဲ့ခွဲ၍တောင်နှင့်မြောင်ရကန်းခတ်ချေယာခံဤတိုင်းပြောင်နှင့်တောစင်ကြီးများကိုစတင်ချေယာခံကရှာဖွေခဲ့ကြသည်စင်ကြက်ပ
piang, sing, ja, sadi, jinga jigo, shapwe chea kaya nai, de nin de, yodie, shapwe yue, madre de ba. Yejiam yenu ya so lo, dagong yimia di, dagong yen dolagong, osu pwe yue dolagong, yadi lai, meja, buenya, puja di, tilwindo, titi tiwem ya shi ya, do down di dam ya do, manara, tenili, a pin zong, mind those e belle, le le shapwe, satauli, shija di jang, de yen nin de, shapwe yue, madre de chin, piabadi. Tone po, เชียร์แค่นี้เราเนี่ยพี่ติดต่อเราไปหูอยู่สักก้าจะน้องก้าอุปโภคเนี่ยแล้วจะเราดูก็อยู่อาเบ้ตัวเล็กๆเปลี่ยนเฉะไปเลยยัยเก๋พี่แค่ตัวใจยังดูเรื่องสัจจีดีก้าโง่เห็นผู้พี่ใจยังหูอุปโภคเงาเปลี่ยนไปเชื่อแล้วตัวนี้ก้าอยู่อาศัยดูเล็กๆเกจจัดดิจะน้องเลยอยู่อาเรื่องใจแค่ดีมันนี่ก้า กูบูกางไก่เนื้อดูเย็บบ่จอลายงูตรียามีดอจังจอลายเนาะเนี่ยกางบาลีเมทมาเย่อุปโภคเฮ้มองดีมองบูอุนุโรกูสักขันสาวยิ่งจอลายงูพิสูจน์กูตาบูทายเขียดีหูพิจอลายยาแม่นักกะจู่ๆทว่าลากันนี่สังจีโรอปูติมจับบูพิจเชนีจีจาราบูพิจหูพิจจาลายบียูฮัสิโตคัตโตโตเนงเกจจัดิ นี่กันเลยน้องดังสวยพอตัวไม่เต็มนี่เลยบินจะนอนรู้สึกดีมีดูมีอาสักคำไม่เบียวเบ้เชี่ยน้องแจงก้าเชี่ยดังยุ่งยุ่งมูสวยอยู่อาศัยตัวแต่นายเล่ไม่โน้ยยาเปลี่ยนเกจจัดิ่งการเดียดีก้าอ๋อสังเจริญสบายแต่เนี่ยลงตากองตะกองมีอาเจ็บแค่ขวัญมีอาเกิดตัวจะนอนรู้มุกสูมีอาผู้มูสวยสายยาวเย่ ชาวพาลงแข่งกว่าเงาไล่ชาวอีเชื่อแบบแกงอุปยุ่ยกูการีเซเซเรเชื่อจงมาอุโบหังอ่ะชาวอีทบายงูแต่เช่นมีอุ่ยจีไลบีเอเยดจีพี่กันเนตุยเลดเวม่าเลียลีมอซาไรเพโกทูเชิงเชิงไลดิ้งจะนอกะจะกว่าที่มาเยกันเนมีไลยาดิ้งแต่แค่เนปากเวดันจีจังมุกโซดูดีเอเยดจีชาวเนดู อภิเลวะเส้นลายจัดดีนี่ฮะเด็กเด่นเนี่ยปาจีฮะเฮ้แต่เวดันเววเนี่ยแต่เจจีแต่ทงก้าช่างเธอสีดูเชื่อจงมาพี่แต่ลายดีเรนจะน้องก้าว่าเป็นยังจะมาช่วยเสงอ่ะช่างเธอไปสีดูแล้วยุ่ยจีไลมีดิเชื่อเลยด้วยแต่เสพเสียเลยแต่เงี้ยเล่นเนี่ยดีโจก้าก้าจีเนี่ยสะเจ้าจีจะกางงูใครที่อ่างอาเซ่แข่งกวาเร ด้วยลายยาอินแต่ในหลงเป็นแม่ลาระกว่าเห็นกองกองเยี่ยมๆมาไม่ใช่ยังเป็นเชื่อปามเลยหูอุโบหังอ่ะยิ่งมองดันจีเพี้ยนเปลี่ยนเลยดิโดยเชื่อใจในจ้าลูกช่างกูไม่เสียเสียบาดาจ้าก็นับเปลี่ยนเลยมาเพี้ยเปลี่ยนเทไลเกียร์เลยฉะนั้นท้องอ่ะจ้าก็จีเน่ไปตัดเสียงกันทั้งมีสัตย์ที่จีสิโดจะนอนรู้ลู่จู่ยาวสีเกจจัดดีเรนแต่เวทันท้องดี อเมริกาที่มีงูทุกข์ก็อเยดจีปองได้มาอเยโกสุขเข้าทุบีสัตว์นับไปตาขังงูลีอยู่ไรบ้างดิอยู่อาตุท่านอยู่ยังว่าเขาจะนิพพานเนี่ยอดอกลีจะบีตัวมาเวจะนอนรู้มุสุดจูมุสวยอยู่อาตุเนื้อเวียนบีมาสัตย์ยาวเขยจัดดิจะนอนดีสักแค่ชายามุสวยอยากเอาอีเนื้อเองบ่ตุ แต่ยาวแค่บีพี่นี่ต้องจอลายเช่นนี้กูอาเก้แค่ไรดิจอลายอีแต่ชุดเดิมมาพี่นี่ตัวกางกางตรีมีอารมณ์ตุนับอยู่ด้วยแต่จวนดีเย่บอกมองเดินดีจะน้องอาเกย์อยู่อาศัยมีดีนโมนียาโยกับพี่เจ้าตรีมปูบาดิจะน้องรู้เรียนบาลาดีเสวันเนี่ยเสวิชายามังโอตียาอยู่จอลายอาพี่ดีกรีได้เลยอาแต่ยาเลี้ยสีเจ้าตรีอารมณ์ดิ ทุกเจ้าอุโบหังโอคอลัยบีจอลัยอาเปียมนาชีแต่ด้วยเสียงดูอเมียนปุยเซซินไลจายายินแต่อุโบสาวีพิจารณาก็คักเคลาวาดิ้งจะนอนรู้ลาเซงาซีเซนวันเดนเซงาซีพียาวชีเกดอเล่ทุเซมยาโกงาไลช่างเอาไปสิแต่มีวันนี้อุเมนเดอีเซนสกันตุเปียนโลกเคลาดีด้วยยุติเอเซนเนปุยเซเคยิมเปียโนดิ้ง
ye bo jo lai ngô, tay yên se yong do em yên zong ya ao po na ye, si zen ya yi. Mo se yu a gong yi ne, chen u jo la ro lu zu ga le, lo de mia, a ku nyi mia, pe ja ba ding. Chen o yi si zen ma, shen mai mia we do, tay mi wa do, ye bo jo lai a, pa ka dren te ga, lu ne tan bi, po ze bi ma, tay ma ma, u min de sin se kan do, sin si ko yu bi, singerin, tin sang yu, tia dos kan shi, tay yin se dong do, tin bo bi yen, pse ba ding. Mo se yu a ma, yu a dan, sen ni lao a tin shi ne de jang, chen o ru, nya za go, sa da hin de bagan ne, kat tau do, sa lai ja bi, ye bo jo lai ngô le, shi zu me du, se gao mia go, tay jue ga, ka yi twa ye, bien sen lai ja di. Ye wo jo lai ne, a ku ye wo mong ting o, lan de shao long ne, se wa tai jue piu zu ye, bien ma na ti lai po ze ye, si zin, tam ma lai ya yi. Chen o, u wo han, ta jia ji tan ton, mong bu ro ga, an re de miya wu sin ja bi, ye bu, lan ki de shao po, yun re de pu, sa zi ya, lan ne de mi li lan ne. Ta ke miya go, a yan de, si zin, lai se di. Mo sui sa khan rin, maung nung ne, tamin jia u nu ro go, a saong tha ghe bi, ka yi twa yi we, a sin de che ne do, pan di lai ya yi. U bo han ga, chan o a, ne ma gao ne jo lai ngô, a po twa rou ma, la ma dwe re, ta gao ma bie jia yin gao me, tan na dan rin jia ro, lu ma ma, sa chao cha ang lo de lu, pi ma so ya re, hu bio lai ya, chan o ga le, gao ma re, da bi me, ku jia ya, bia do la mo, Ubo hen mei sui ji rui go, gong gong dhari piu ya me. Toro ye mei lai de chen ka ji mu, dene ya ma, dwe jen, dwe nai ne. Di lan sakhan ga, toro jasa, lama ji rui bia hu, bian yue bio lai ya, na uza lo, ye mo mi ja di. Mo sui ne dai miwa a ja nge, ya di do ya di mi yue, ja che ya re dwe nai di ibien, parma ran la, ja po miya do, do daong de da le, pse be di. Jano ga, ja ma sa yue, จีงาจีด้วยสิชายาโตเลียคุณเซนั่งลงอยู่ไรเพโกสวยอยู่ดูอุโบหังอาเลยยับยิ่งเขยเรนสูชาลาดีสนับบุปรานีมังเบียนตั้งแต่กูรวยไล่ดีแต่ทุนเนี่ยมังบูโรกะต้องยาคุณเซงาแม้ในไรเพเนี่ยเลียจะเสียชอบไรเพจะเลสีโกสวยกายไล่จับบาดีจะน้องกะแล้วเป็นนายกงงงวยจีไลยา ญาศีนายเชิงโตปะเนดอจองยินแนเจสิงทาติมีกวยเมียเพชื่อมายัวดาตูเนตันโทโนกะแลมจะขอซองกาตอลันคีมาเวไตเมียวาซีโตซาเดนยุยคยีถั่วเคจาวาดิญาติอุตุเฉเนกะเลยะเยสะเสอีเนดโลเนนวยกะเลโกยะควินลงเปยพงนีบารอดิมูซวยยาดอมญาอเนเนเล กวนซาฮองตะเซซีฉုံล้วนเลยลุงนี้โตโตวะทาจาบีปะคั่นเนแท่ทาติลูนาโกเลี่ยวจาซีวะลุงนี้เนชิ่นน่ะอุเปทันลาจาบาดิจโนอี้ตงนองตะแคตงนองโนดะมีโกไรเฟลเปียงณะลงออดตวินซวยทาไลบีปะวนญินตวัยโกอเนทามัมมัมมีคลุโกไนกาซันตะจีไลมีบาดิ มียองเจวอเนทามันออดะมีกาวโกอเนงเงเชโตนาวโซลุไลบีไกเนียคันมียองอกแวจามะชีซะแรนตวยามะมีคลุโกเปลี่ยนเป้ไลดีอุโพหังกาแลตูอี้ออโตเมติตะนะซะกะลุโกฉาวลงจีจีมะตะรองซีชีเซนนาวเซนงาร่องแท่ไลดีโกตวยาเบดีมีดงณะชาวเนตันทวนอี้ละไนดะมียองดีตอรินฉาวเปลันตวัยมะ นินดูโกมะเนโทผอกกาอลินยองปะเลคัมมัมมันฉิเตมุเฉเนโกอะถอกปั่นปิวณีบาดิตรอลงเลญิ่งแกมญาเนตายะตริษัญญาอิออมีตัญญาเนเปตินทะเลชิโรดิสัตตะตันจีหอกตันตะจาจีมญาอิวันยงตัญญาดอจองมญาอิตะกองนี่ตะกองขอตัญญากะเลเนียอะนั่นปะมาจาเนียตะโล จะไปดอเปกวินเนอาจารย์มุโซวิทุโรเมียดีรงงัจีเมียบอลงงะบกลูงัจีเมียอิจ้อมแม่พวยามีตนตันเมียกะเลอางเหดัดตุโพไส้ดัดโกเปียปยาสีบารอดิตะมันคีโกยောက်ชิเกดีรินจนรุตวานีดิ6เปลั้นอิเบเบตอตวินมาช่อกะเนตอตูตันนี้ตะเฉ็ดจ้าไลยาริ
ရိုင်ဖဲနဲ့ထိုးချိန်လိုက်ပြီးမိခလုတ်ကိုဖွင့်ကြည့်လိုက်သည်တွင်တက်ကယ်တွင်နှင့်ဝတုံးရောတဲ့၌တသိမ့်သိမ့်လှုံရမ်းလျက်တွက်လက်စွာဝင်ရောက်သွားသည်တတဝါတကောင်၏ကြော်ယိုးပိုင်းကိုတက်ကယ်ရွယ်များတွင်မှရိတ်ခနဲမြင်လိုက်ရသည်။ဘာကောင်မှမသိဘူးအဖိုးကြီးဟုကျွန်တော်ကတားကောင်လှူရှားတော့မေနေရာတက်ကယ်ပေါ်လန်တိုင်းလင်းနေသောဓမီအောင်လမ်းကြောင်းအရလိုက်၍ရိုင်ဖဲနှင့် ချိန်ရွယ်ကြိုက်တွင်ဥဖိုးဟံကလှမ်း၍မပြစ်လိုက်ပါနဲ့ဗျာညာကြီးအချိန်ကျုပ်တို့တနက်တန်ဟာတိတ်ကျဲလောင်ရဲဟုတားမြစ်သတိပေးလိုက်သောကြောင့်မိကိုပြန်ပိတ်၍မှိတ်ချလိုက်ရင်လမ်းအတိုင်းဆက်တက်ခဲ့ကြသည်တဖာလုံးခန့်တက်ခဲ့ကြသည်တွင်ကျွန်တော်တို့ခြိတက်ရမည်ညာဘက်လမ်း၏ကပ်နေသောခြုံထဲသို့ဥဖိုးဟံကအမှတ်တမှတ်ဓမီနှင့်ထိုးကြည့်လိုက်သည်တွင်ပြောင်းမှုဘက်ဆက်လိမ်မိကို မောင်နှဲ၌ဖွာထုတ်လိုက်သည့်အခါတွေ့ရသည့်ဒိုးဝိုင်းခန့်ရဲရဲသဏ္ဍာန်နှစ်ခုကိုနီးကပ်စွာတွေ့လိုက်ရသည်ချက်ချင်းထိုရဲရဲသဏ္ဍာန်နှစ်ခုသည်ရိတ်ခနဲလှူရှားမှုဖြင့်ပျောက်ကွယ်သွားပါသည်ဥပုဟံသည်မြေပြော့ပြော့၆ပေလမ်းတစ်လျှောက်ကိုဓမီဖြင့်ဆိုက်၍ထိုးကြည့်လိုက်သည်တွင်အေယာမခြေယာဝိုင်းဝိုင်းကြီးများကိုရှင်းလင်းနေသောခြောက်ပေလမ်းပေါ်တွင် အစီအီတွေ့မြင်လိုက်ရ၏ပြောလို့မှမဆုံးသေးဘူးဘုမှုရေတွေ့ကြဆုံးကြရပြီတောကောင်ကြီးတွေခြေရာတွေပဲဗျာဟုခက်ပြုံးပြုံးမျက်နာနှင့်ပြောလိုက်သည်ကျွန်တော်ကသွေးလင်းလွတ်ဆက်နေသောအေယာမကြားကြီးခြေရာတွေကိုကြည့်လိုက်ရင်ချောင်းချက်တုံးကတောထဲကိုဝင်သွားတာဒီကောင်ကိုဗျာဟုပြောလိုက်ပြီးနောက်ကလိုက်ပါလာကြသည့်အထမ်းသမားတွေကိုဆောင်းကခေါ်ယူလိုက်ရသည် တန်းထုံးနှင့်မောင်ပူတို့အားလဲကျွန်တော်တို့နောက်သို့ကြားတကောင်လိုက်နေကြောင်းမသိမသာကဲ့၍သတိပေးပြောကြားလိုက်ရသည်သူတို့နှစ်ဦးလဲပွဲပေါင်းများစွာဒိုးခဲ့ပူးသည့်မုတ်ဆိုးများပီပြီးဂယုဆိုက်ရမည့်ရေခင်းကိုပြင်းစင်အသင့်ရှိစေတော်သည်မောင်ပူကရှေ့မှမိတို့ကိုင်းကရွာသားတို့နှင့်တွဲ၍တက်သလိုတန်းထုံးကနောက်ဆုံးမိမ့်မှနေ၍ ရွာသားမိကင်တကတူးကိုရှေ့နောက်ပိတ်၍ခြိတက်ကြပါသည်တောကောင်ဟင်းမျိုးခေါင်းကြီးမြက်ကွင်းမျိုးပိုးကောင်ငပြောက်စသည်ဖြင့်နမ်မီမျိုးမျိုးဖြင့်သူ့အကြောင်းတည်သူတွေကသူ့အတန်ကြားယုံဖြင့်စောက်တီယာမရအောင်ကြောင်းယွန်နေကြသောကြားကအင်မတန်တော်ကျွမ်းလာသလိုတစ်ဖက်ရန်သူအပေါ်အတွက်အချက်နှင့်ဇက်ကောင်စသည်တို့ကိုကောင်းကောင်းတည်တတ်၏သူထက်ခွန်အားပလကြီးမသည့် 4,500 ဆီသည့်အဆွဲဖွဲ့ဖွဲ့နှင့်စင်ကြီးများကိုလည်းမြည်သည့်နေရာမြည်သည့်အကျောကိုကိုက်ဖြတ်လိုက်ုံဖြင့်ဖင်ထိုင်ကြကအရှုံးပေးရသည့်အထိဇက်ကောင်းကိုလည်းများစွာနားလေသိရှိပေ၏တရန်တန်ခန့်ကိုအလေးချိန်စီးလျက်ရှိသောခွန်အားကောင်းလာသောပြောင်ဒီကောင်ဆိုင်ဒီကောင်တစ်ဆွဲကျွဲကြီးများကိုလည်းဘောင်900မြအချိန်စီးသည့်ကြကအသေးကိုက်တဲ့ယုံမကပဲအိမြ အလေးချိန်စီးနေသောဆိုင်များကျွဲများကိုမြေအနှိမ့်မြင့်မရွေးတရွတ်တိုက်ဆွဲကမိုင်တမိုင်နမိုင်အထိနေရာကိုရွှေပြောင်းယူငင်နိုင်သောခွန်အားလည်းရှိ၏။တရိတ်ဆန်တွေကိုညံပညာဖြင့်အုပ်ချုပ်စေခိုင်းနိုင်သည့်မနုဿလူသားတွေကိုလည်းတချီတချီအလစ်တွင်အမိအရကိုက်ချီတဆားလေးရှိသောဤကြားတော်များ၏လှင်မြန်ပါနှံ့မှုများကိုစံတင်လောက်ပေသည်။ ချေရမြာပြီး၍သူ၏မျက်လုံးနှလုံးကိုမြင်ရပါလျက်အကာအကွယ်ကွင်းရှင်သောပြစ်ကွင်းကောင်းတစ်ရက်ကိုအပြက်မခံတမ်းမျက်ွယ်ကြီးွယ်တွေကိုယူလျက်ခိုကပ်ပြီးချောင်းမြောင်းနေသောကြားဤရုံများပုံများကိုကျွန်တော်တို့ကတစိမ့်စိမ့်စဉ်းစားမိသည်ကြားထုံးစံကခြေရာတွေ့ရပြီးဟိမ့်တန်ဟိတ္တများကြားရလျင်ပေါ်ပြပါကြားအတွက်စိုးရင်စရာမရှိသူ့ဘာသာတဘာဝအလျောက် လှဲ့လေကျဆားနေခြင်းသာဖြစ်၏။ခြေရာတစ်တွေလက်လက်ဆက်ဆက်တွေ့ရပြီးအကောင်မတွေ့ရသောကြားကထိုတဝိုက်မှသားကောင်ကိုအပိုင်လိုက်၍ချောင်းမြောင်းနေခြင်းသာဖြစ်၏။ယခုတွေ့ရှိရသောခြေရာရှင်ကြားကကျွန်တော်တို့မနုဿသားကောင်များကိုမနာတမ်းလိုက်နေ၍ချောင်းမြောင်းလှုပ်ကြံနေခြင်းသာဖြစ်၏။နောက်ဆုံးမှတန်းထုံးကရိုင်ဖယ်နှင့်တောဘက်သို့ချိန်ရွယ်ကလှဲ့၍ကြည့်နေသည်ကိုမြင်လိုက်ရသည်။ အထံသမားတစုနေနေလဲကြားဤချောင်းမြောင်းကြီးเจ้าကိုပို၍ရိတ်မိလာ၍ခြေလှမ်းတိတ်မတွက်တော်ကြီးကြားဆိုသည်ရှေ့မှပုံ၍ဖြတ်၍ချောင်း၍မြောင်း၍မယာမှန်း
ဒီရတော့ကြောင့်နောက်ပိုင်းတို့ပြန်ကချောင်းမြောင်းလောက်ကြံတဲ့ဒီကိုကျွန်တော်ကတတိပြုမိပါသည်ဒီကောင်အတော်ကိုအတော်ကိုအတင်ရဲတယ်လူသားစားဘူးမြည်ဘူးပုံရတဲ့ဘုံမှုရေခနဲ့မြင်ရင်မလွတ်တမ်းပြစ်ထဲဖို့အရေးကြီးတယ်ဥပိုးဟန်သည်နှစ်ဖူးမှချွေးစီကြောင်းများကိုကဗျားကရမျက်နှာတို့ဘွားကလေးနှင့်တုတ်လိုက်ရင်အရေးတကြီးအတိပေးပါသည်အေးဗျာညဆိုတော့သူကတပန်းတာနေတာလား ကြာကကြာအိုကြီးနဲ့တူရပြအခြေအားကလည်းတဲကြီးတာကိုကျွန်တော်ဒီမျက်စီနှလုံးကိုငြိမ်မထားပဲမိတိုင်များမှမိအောင်တော့ဝိုက်ထွန်းလင်းရာဘောရန်တစ်လျှောက်ကိုအကဲခတ်ကြည့်ရှုရင်းပြောလိုက်မိသည်ကျွန်တော်တို့မုတ်ဆိုးတစုသည်ဘုံမိုဂယူးဆိုင်ကအရေးတကြီးလက်မနေတန်းပြစ်ခတ်နိုင်ရွတ်တနက်တပြင်းပြင်းတစ်ချိန်ချင်းနှင့်တက်ခဲ့ကြသည်တို့ရရင်ကြားသရဝါကိုအမြဲတမ်းအကြောက်ပေးခဲ့ရသည့်အထမ်းသမားများဖို့
ကျွန်တော်ကရှေ့မှာတက်ခဲ့သည်တွင်နင်းပေါက်တွေတစ်ဖြောက်ဖြောက်ကြာစင်းနေတော့တော်ရဲတွင် landai တရရိပ်ချီတက်ခဲ့သည်တွင်ဂျိုင်ဝမ်ကြတော့ရေဆက်ပြေးပြေးနေသည့်ချောင်းသေးသေးလေးတစ်ခုကိုဖြတ်၍ဆင်းလိုက်ရ၏ကျွန်တော်ဝဲရသို့ဓမီအနှံအပြားထိုး၍ရှာဖွေပြီးရေဆက်ဆက်သည်သို့ကြည့်လိုက်ရတွင်ကျွန်တော်တို့မရောက်ခင်စက္ကန့်ပိုင်းအတွင်းကကြားကြီးဖြတ်၍ကူးသွားတော့ကြောင့်ခြေအားတန်းကြီးများနှင့်ရေနောက်ကြကြံ၍ကြံရစ်ခဲ့ပြီးကြားရီခြေအားများလှုပ်ခတ်ခဲ့ကြောင်းဝဲကလေးများပင်လဲ၍န
ကျွန်တော်တို့ကရှေ့ကနေပြီးစီးကားဆောင်လိုက်တချီတချီနောက်ပိုင်းကနေပြီးချောင်းလိုက်နဲ့ချီတက်ခဲ့ကြရင်ခြေတွက်လာတော့ကြားကြီးအနေကိုစဉ်းစားလာခဲ့မိပါသည်လစ်လင်လစ်တလို့လှင်မြန်လာတော့အဟုန်ဖြင့်ဂျွန်းပြစ်ကဝင်ရောက်လာပြီးတယောက်ယောက်ကိုအရာကိုက်ချီပြီးအောစရာလှင်မြန်လာတော့အရှိန်ဖြင့်သူဤပါဇက်တွင်ကတားကောင်းလူကို တမျိုးရဲခုံလွှားရွေကိုဖြောက်ရှိန်တတ်တိန်ဆောင်လေးရှိသည့်ကြားရိုဤကြောင့်မဲ့ဖွဲရလှုပ်ရှားမှုကိုလည်းကြိုတင်တွက်ချက်ထားမိပါသည်နောက်ဆုံးမိမှမိစည်းတချောင်းကိုကိုင်ကဥပိုဟန်ဤဘေးမှာကဲ့၍အလင်းရောင်ပြနေသောတန်းထွင်းဤပုံသဏ္ဍာန်ဆက်နှစ်ဖို့တနတ်ကိုလမ်းဤညာဘက်တော်ရင်းသို့ချိန်ရွေ၍ကြားကြီးဤတော်သူတန်ကိုနားဆွင့်ကပြစ်ကွင်းတရက်အားရှားဖွေနေသည့်ဥပိုဟန်ကြီးဤတံတန်းတို့မှလ
ကျွန်တော်ကတော့ဒီမီးကတပုတ်ပုတ်မြေကြီးနဲ့ရိုက်နေတဲ့အတန်ကြားတယ်အကောင်ကိုရှင်းရှင်းမမြင်ရတာတိတ်နားတယ်ဗျကျွန်တော်အားဦးဘိုးဟန်ကလှမ်း၍ပြောလိုက်သည်ကြာကြည့်သည်ဘေးကလက်ကပက်ကချောင်းရင်ဂျားတို့ထုံးစံရဆိတ်လှောက်ရှားမှုအနေဖြင့် तू ဤရှေးလျားသောအမိကြီးနှင့်မြေကြီးခြုံရဲတို့ကိုတပုတ်ပုတ်ရိုက်ခတ်နေလေရှိသည်ကိုကျွန်တော်သိရှိလိုက်မိသည်ကြာကြီးရှိရသောမှတ်စာ၍ပြစ်ခတ်ရန်မှလည်းအသေးအံဖြစ်၍နေသောပကတ်တွင်းမှလူမမကြီးအခြေအနေကိုငဲ့ခွဲ၍မပြစ်ခတ်ဝန်အောင်ရှိနေပါသည်ဆိုရင်လာရသည့်ကြာကြီး၏မပြတ်တမ်းလိုက်လံချောင်းချောင်းနေမှုကြောင့်ကျွန်တော်ကအထမ်းသမားတို့အားတစုတဝေးကြီးသွားကြရန်ပြောကြားလိုက်ရသည် တနက်သမားများကအထမ်းသမားများ၏အပြင်ဘက်စခန်းနေဖြင့်တနက်၄ဘက်ဖြင့်ဝိုင်းရန်ကာကွယ်၍လာရလေသည်အထမ်းသမားများဖို့ပင်မန်း၍လောကြာကြီးအနေကိုကြောက်ရင်လောမသိသူတို့၏မျက်နှာပြင်ဝဲချွေးတွေရှိနေသည်ကိုတွေ့ရ၏စိတ်မချရသောလမ်းခီး၌ထိထိလန့်လန့်နှင့်ခီးသွားရခြင်းကြောင့်ခီးတွင်သင်းသလောက်မတွင်တော့ခြင်းအောက်ခြေကရှုပ်ထွေးစွာပေါက်ရောက်နေသော၆ပေလမ်းမျိုးသို့ရောက်ခဲ့သည် လမ်းဘေးကအလစ်တွင်ကပ်၍လိုက်စီးနိုင်သည့်ကြာကြီးအနေကိုကာကွယ်စေရန်တနက်၄လက်ကရှေ့နောက်ဝဲရအပြင်မှချိန်ရွေ၍တလှန်ချင်းတတိကြီးစွာဖြင့်တက်ခဲရလေသည်စိတ်ပန်းလူပန်းချင်းနေသို့ဆိုက်ရောက်ခဲ့ကြသလိုခြေကြားမှဖောက်၍သွေးဆုပ်သည့်ကျွတ်တော်များ၏တဆစ်စစ်နှင့်သွေးဆုပ်မှုကိုပင်တစ်ချက်ကလေးမှပြန်လဲရှာဖွေကြည့်ရှုခွင့်မရတော့ခြင်းကျွန်တော်သည်မိုးမြမြန်လင်းစေရန်တောင်းတမိသည် လက်ပတ်နာရီကိုမိအောင်ဖြင့်ကြည့်လိုက်ရညနှစ်နာရီ40မိနစ်အချိန်ကလေးကိုတွေ့မြင်လိုက်ရသည်15မိနစ်ခန့်ဆက်လက်၍ချီတက်ခဲ့ရပြန်ပါသည်
မိုးဆွေနဲ့တိုက်မြှောက်တို့တွားသည့်တော်ရင်၆ဘေးလမ်းကငလိုက်ချောင်းစီစဉ်ရာနဘေးတွင်ဖြက်လိုက်၊ကွေ့လိုက်၊ဖောက်လုပ်ထားသည်ကိုပင်ကျွန်တော်ကအထူးကျေးဇူးတင်မိသည်။ အကြောင်းမှာငလိုက်ချောင်းတွင်သို့ဆင်းရဲသည့်အခါပြောင်းသလင်းတဲဖွဲ့ဖွဲ့တို့ဖြင့်ကြားကြီး၏ချောင်းမြောင်းပုံကွဲကလောက်ကျမ်းမှုအန္တရာယ်ကိုအဝေးကပင်တွေ့မြင်ခုခံနိုင်စွမ်းရှိတော်ကြောင့်မင်းသည်အထမ်းသမားများသည့်အတော်ကလေးပင်မလာကြသလိုမကြာခဏချောင်းထဲရေထဲမှဖျက်ရသည့်ကတကြောင်ဗျာဒိုလာ၏ဆိုးရွားလာသောဆောင်းရသည့်အင်းများမှုကြောင့်တကြောင်တဲပင်ဖွဲ့ဖွဲ့ပေါ်တွင်ထမင်းကြောက်ဝါးကြောင့်များ
ထက်ချက်မကွာလိုက်နေတဲ့မြို့အင်မတန်ဆိုးတဲ့အကောင်ကြီးပြဘိုးမှုတို့ရေအေးမှုလို့သာတနတ်တွေအားကိုးပြီးကျုပ်တို့ရာသားတွေအခုလိုမငင်းငန်းလိုက်ခဲ့ကြတာဒီလိုရာသီမျိုးနဲ့ကြားရမိတ်လိုက်ချင်းဒီလိုလမ်းမျိုးကိုနေခင်းကြောင်တော်မာတော်အဖော်မပါပဲကျုပ်တို့ခီးမတော်ကြဝန်းကြဘူးဟုရွာသားကြီးတဦးကပြောလိုက်ပါသည်ကိုဝါသူဝါဆလိတ်တော်သူတော်နှင့်စူးစူးညံ့ညံ့စကားပြောနေကြသည်ခြေတလုံးမှကျွတ်များကိုခွာတခွာနှင့်ဒဲပြင်ဖွေးဖွေးပေါ်ရင်စိတ်ချလက်ချအနာယူနေကြသည်အထံသမားတဦးကခြေတလုံးမှရွှန်းစများနှင့်ကျွတ်တွေထားရမှသွေးစာများကိုရေနှင့်ဆေးကြောရန်အတွက်ရေဆက်ဆက်စီစဉ်နေရသောဒါသည်တွင်အကင်းပါလာသောဥပိုးဟန်သည်ကျွန်တော်ကိုမင်းငော၍အချက်ပေးလိုက်ပြီးသူ၏လက်တွင်းမှဓမီနှင့်ရေစီးနေရာ18ပေခန့်ရေကြော၏အရှိတ်ကတ်နေသော2ပေခန့်အမြင့်ရှိတိရိတ်ဝါရိတ်များ၏ကန်းထိပ်စီသို့ဆွ၍ထိုးပြလိုက်သည်ခက်ကြုံကြုံကိုလုံးကြီးဖြင့်ကြွက်ကိုချောင်းနေသောကြောင်ကြီးပမာရေဆက်စီသို့တက်လာနေသည့်အထံသမားကိုရဲထွက်နေသောမျက်လုံးများကြီးဖြင့်ကြည်ကားချောင်းကွားထိတ်စီသို့ကြိတ်၍တက်လာသည့်ကြားကြီးအရှိပိုင်းကိုမြင်လိုက်ရသည်တွင်ကျွန်တော်ကအရေးတကြီးရိုင်ဖယ်နှင့်ထိုး၍ချိန်လိုက်သည့်ခဏဖြက်ကနေနောက်ကျွန်းတစ်ဖက်ပစ်လိုက်သောကြားကြီး၏လှင်မြန်မှုကိုတွေ့လိုက်ရပြီးရွှီကနေအတန်များဖြင့်ကြားကြီးသည်တောထဲသို့ကြားရောက်ပျောက်ွယ်သွားတော်သည်သိပ်ပါတဲ့အကောင်ကြီးကွာနည်းနည်းကလေးမှအချိန်တော်မခံဘူးနေနှင့်အောင်ပေါ့ဦးဖိုးဟန်ဤဂျိန်းဝါတန်းနှင့်အတူအချိန်နေအားလုံးကိုမြင်တွေ့လိုက်ရသည့်အထန်းသမားများသည်ခြေကိုရေဆေးကြောရန်ထွက်လာသည့်အထန်းသမားဤအလံတကြားအော်တန်များကြောင့်စူညံတုန်လှုပ်သွားပါတော့သည်ကံကောင်းလို့ဟေ့ဆရာဟန်ကအကင်းပါလို့မောင်ငယ်ကိုတော့ကောင်ကြီးကခုံအုပ်တော့မလို့တီတီကလေးလိုတော့တယ်တယောက်တခွန်ဇူညံစွာပြောဆိုကကြောချင်းကဲ့၍တုံလှုပ်နေကြသည်သူတို့ချင်းချင်းလဲအရေးတကြီးပြောဆိုတိုင်မြင်နေကြပါသည်ကျွန်တော်နှင့်ဦးဘိုဟန်တို့သည်ရိုင်ဖယ်များကိုရင်ဝယ်ပိုက်ကမိဘကြီးများဘေးရင်ကလျက်မိလုံးလက်ကြုံတွေ့နေရသည့်အခက်ခဲကိုမိတို့ကြော်လွှားနေရမည်ကိုစဉ်းစားနေမိကြသည်ဘလို့ထင်သလဲဟေမောင်တင်ဒီဂရီဘလောက်ရှိသလဲကျွန်တော်ကလှမ်းမိလိုက်ရာတရားနှင့်ဘုံမူနည်းနည်းတော့သတိရလာပါပြီဟုဖြေကြားလိုက်သည်ကျွန်တော်တို့လူစုသည်အရေးချီကိုကြည့်လျက်မီးလှုံ၍နားခဲ့သည်တွင်တနာဤကျော်ကြားခဲ့ပါသည်အထံသမားတဦးကမရေတရေနှင့်ကျွန်တော်အားဘုံမူရေကျုပ်တို့အားလုံးရှေ့ကချောင်းအတက်ချက်ကြောကိုတိတ်ဆိုးရင်နေကြတယ်ဗျာအထက်ကကဘာတွေကမိုးထားသလိုဖြစ်နေပြီးလှဲတစည်းမနှဲမောင်းရတဲ့အကျဉ်းအကြားတွေမှတော်ကောင်ကြီးကအဲ့ဒီချက်ကြားထိတ်ကစောင့်မဆိုးရတယ်ဟုဆိုရင်သည့်မျက်နှာမြင့်ပြောလိုက်ရာကျွန်တော်သည်ချောင်းသေးကုံပေါ်မှခရီးရီလှမ်း၍မြင်နေရသည့်ချောင်းတောင်ဘက်အတက်ချက်ကြားစီတို့လှမ်း၍ကြည်လိုက်ရင်မတိမသာတက်ပြင်းချမိသည်ဦးဘိုဟန်ကကျွန်တော်ကိုလှမ်း၍သူတို့ချောင်းတိုင်းတဖြည်းဖြည်းတက်ခိုင်းကြခမားနဲ့ကျုပ်ဟော်ရီခြေလှမ်းကလေးအတိုင်းချက်ကြားထိတ်ကိုဖျက်ပြီးစီးနှင်ရအောင်တော်ကောင်ကြီးအရင်ကျုပ်တို့တယောက်ဖို့အရေးကြီးတယ်ကြားနဲ့မုတ်ဆိုးဘယ်တင်းကတက်တီးရှိတယ်ဘယ်တင်းကညံရည်သားတယ်ဆိုတော့သိကြရအောင်ဟုကြုံဝါလိုက်သည်ကျုပ်တို့ရောက်မှလက်ကွင်းမှုအချက်ပေးတန်းကြားမှခမားတို့တက်ခဲကြပေါ်ဟုအထန်းသမားတွေကိုအချင်းအချက်ပြောကြားလိုက်ပြီးကျွန်တော်ကရှေ့မှတက်ရန်ပြောလိုက်ပါသည်ကျွန်တော်သည်အေးဆက်နေသောရိုင်ဖယ်ပြောင်းနှလုံးကိုဘယ်ဘက်လက်ချောင်းများအတွင်းသို့နေရာချထားလိုက်ပြီးလက်နှိပ်ဓမီခလုတ်ကိုဖွင့်ကခဟောင်းဟောင်းလူသွားလန်ကလေးတိုင်းခတ်တုတ်တုတ်နင်းတက်လိုက်ရာဥပုဟန်ကလည်းလက်နှိပ်ဓမီကိုဖွင့်လျက်ကျွန်တော်ဤနောက်ခြေလန်းကွာသည်လောက်ကဲ့၍လက်အပီးလိုက်ပါတက်ရောက်ခဲ့ကြသည်
ကျွန်တော်၏နာနဖက်နှင့်မျက်စိနှလုံးကိုအစွမ်းကုန်ဖွင့်ကအသုံးပြုရင်းကြားကြီးအရေးကိုတွေးခဲ့ရင်လက်ဦးမူရအောင်ပြစ်နိုင်ရဲ့အတွက်ရှင်းနှင့်ဝေးရာတို့ကိုကြည့်ရှုရှာဖွေရင်းခတ်တုတ်တုတ်နင်းတက်ခဲ့ရသည်ခပ်ပြပြတလန်းကလေးမှတဆင့်ခတ်မော့မော့တောင်ဆောင်တိုင်းဂိုင်လေးအားကြောခန့်တယောက်ခဲ့သည်တွင်ကြောက်တုံးကြီးများနှင့်ဝေယုံမေများရောနော်လျက်ရှိသည်ကြားကြီးဖို့ပုံွယ်စရာအင်မတန်ကော
Yami Jila do, Chaja Taibai Sido, Yauke Javadin. Janone Ubo Hano di, Chaja Audrey, Wemau Trabang Omya Sido, Ayedji, Damina Lepsin, Toye, Sharpwe Light the Rain, Chaji Ye Yango, Madria Roma, Chaudongle Jare, Neota Jojen Kaka, Nia Yulai B, Kita, Che Nego, Sangji Jare, Lene Dami Miago, Macha Lighting. Janoro Niao Yi Ayom Yaga, Janorone Mianachinzai, Tapet Chate Sidoda, Miasi Narogo, Suicide Natao, Jishu Gejadi. Janoro Luzugo, Delanlo Mimelode, Lilan Chow Miao Lojani di, Jajiga, Jaye Kedi, Dantono Atanamasi, Medembi, Jaye Kebibila, Domhodi, Janoro Gedo, Chaja Miendo, Niagang Yuyan, Tapie Viejin, Atanamari, Loshamu, Ye Chigo Jilia, Della Bibila, Sadi, Drillum Yama, Jano, Oh Now Drindo, We Out Lava Rodin. Janoro Niao Lo E, Naliba Drima, Chokane Dodo than Kashishi, Ja Laya E. Upo Hanga, Jano go to Round Nin Toga, A Yedji, Three Bilaidi. Tutu Sansa, Dodo than Ya Trabo Niaga, Janoro Niao, Majama Denga Laga, Dayao Kedi, Dong Del Langley, Albai Sima, Pibadi. Toja, Neauda, Jaudomia Jama, Quelia, Woolly, Naswinga, Town like Jabiani, Majami Dre, Janoro, Bungwea, Neado, Yauyan, Amogali, Dizima, Piaucane, Wa Sweet Tango, the Zoot Yaga, Dime the Bompian, Wajo, then somewhere, Janoe, Rife, Bian, Long Rene, Mikalogo, Nega, Toche, like Hedi, Pueganel, Lingane, Trabolazi, Damia, or Dwayne, She Uzwa, Jegane, Miloni, Nalongo, Kindness, Dreamma, Gayui, Drilla Yabi, Jason Nedo, Mialong Nalongo, Ayue, Gayutasai, Gila Mavi, Dong of Joy, Yai, Jama, Shido, the Vine Jolier, Winadi, Jaji, Kongwango, Dreamy, Layabidi. Hildia, Mian Tokan Laya, Jinja, Jajiga, Toda Twache, and Ojeno, Subang Tadi, Niedo, Mialoni Nalong, Pie Hatado, Bazaji Dreamma. A swear pupuji lejango, jagane, mielaya di rain, janodi, miazwa chaya melodi ilia, jaji, nie nedo, mialong nalong jado, a decha chaywe libi, mampio chalai midi. Tangane, gorai ya, naya da se gran e, bagwe dane do, jano e, nyabe bakong jado, sound like di, raba do do tatado, rife den ba e, sound gamu dango kalayadlo. Jaji e, Kongji ma, now by Sido, lay twat doadigo, mien lai yabadi. Jano in yabe sima, upo hai, send a boat, the net than the chair beat the chair, pick at them yane ado, be bida jizan komya, the po pony, chow don bodo, chayout them ya gova, tishi lai yabadi. Yeji don't hewe, bed in trabola do, jaji e, live at pijawe, jayama gowe, hang them yima jump. Janodi, Dudia Bikwingo, a yediji, Sharpwe Layai. Gontalai, Pianja Line, Pinedo, Jaji, Lemugo, Janoga, Chainwega, Jane di Gizane, Pika Chalai di Rain, Jaji Po, Great Naya de Se E, Dongan Aja, Pedo, Piwi, Jadwarodi. Ubo Handi, Srotas Gizan Rango, Jaji, Lebjendo, Chenga, Pika Chalai Bjandi. Janoronia, Yanedo, Chachatewe. Gorai Yang Wei Nan Wei the Town Town, Nani Roi. Niao Salong, the Namia Drindo, Jizan de Miago Toga, Mountain Jabi, Jaji Jason Yan Niado, the Lanje, Yaula Gayadi. Jangale, the Gay Jabe, Pibadi. Jaji Mio Pibi, Nakam Yama, Ami Piadi, Sebe Gangang Jomi, who, Kamma, Dretcher Mijadi. Quigong Yi, a coo, a night me like Dabia, Jizan, Below again Bare Gongile. Jokdo Tindalo, Hoba Chateka, Limalawe, Jokdo Anango Kaye, Jokdo Chea Nimbi, a dim Pilai Laragla, Jokdia, Dami Yao Milai Dong,
เจ้าในรูมาตชีเรอปายเปียเทไลจาราไตปวยผิดเนดโลเวบิโอหูยีมอมอตันจีเนอูโบฮังกาจาจีกางโกพะนะเนตะเฉ่ซ่องกันกาเปียวไลเปียมาดีเอหูดออะทันตมะมะสีกาอะตันปิ่เจมะทั่วปอลาดีรินจโนรุเลเฮหูดอเนกางนี้กินชินจองอะไถ่มะผีโกต่งเปียนไลยาอีจโนรุลูซูต้วมมาอะชงอะผิมะนุฏตะลุเตี่ยวอะซา တညာလုံးတလန်းလုံးမလွတ်တန်းလိုက်လန်းချောင်းမြောင်းလှုပ်ကြံနေသည့်ရဲရင်လာသည့်ကြာကြီးကိုအစားထိုးကလက်တွေ့အဖြစ်ထွက်ပေါ်စေခဲ့သလိုကျွန်တော်၏ခေါင်းပေါ်၌လေးလံသောဝန်တုံးကြီးတစ်ထုပ်ပြေကျသွားတဲ့ကဲ့သို့ပေါ်ပါလင်းမြန်သောဘဝတည့်အခြေအနေဖြင့်စစ်ချီသခြင်းတစ်ပုဒ်ကိုလေချုံကရွှင်မြူးမိပါလေတော်သတည်းအားလုံးကိုကျေးဇူးများ၏တင်ပါတယ်ရှင်